မင်္ဂလာပါ Sayar Henry ရဲ့ channel ကနေကြိုဆိုပါရစေ ဒီနေ့ video လေးမှာ ခလေးငယ်ငယ်လေးတွေအတွက်သင်ပေးလို့ရတဲ့ concept တခုပြောပြချင်ပါတယ် အဲ့ဒါကဘာလဲဆိုတော့ ကျွန်တော်ငယ်ငယ်တုန်းကဆိုရင်ပေါ့နော် တန်းတန်းအရွယ်လောက်တုန်းကပေါ့ တစ်ချက်ခုတ်နှစ်ချက်ပြက်ဆိုတဲ့စကားလေးကိုငယ်ငယ်တုန်းကကြားရတဲ့အချိန်မှာဆက်စပ်ရင်ကြားရတဲ့အချိန်မှာကျွန်တော်နားမလည်ဘူး ဒီကလေးရွယ်မှာနားမလည်တဲ့ခါမှာကြောက်မှကျမကဘလို့ပြခဲ့တယ်လဲဆိုတော့သူကခုံကိုတစ်ချက်ရိုက်ပြတယ်ပြီးတော့နောက်တစ်ခုံနောက်တစ်နှစ်ချက်ရိုက်တယ်သူကတော့တစ်ချက်ခုံလိုက်ရင်နှစ်ချက်ပြတ်တယ်ဆိုတော့ဟိုဘော်ဒီနဲ့ပြတယ်ဘောနော်ခန္ဓာကိုယ်သုံးပြီးတော့ပြတယ်ဆိုတော့အဲ့ဒီတော့ကျွန်တော်နားမလည်ခဲ့ဘူးဘာလို့လဲဆိုတော့ကျွန်တော်ကကလေးတွေးပေါ့နော်အဲဆီယမ်မားဟိုသုံးချက်တောင်ခ
ကျွန်တော်ပြန်ပြီးတော့သုံးသက်ကြည့်တယ်เนาะကျွန်တော်ကိုယ်တိုင်သင်ကြားရေးပိုင်းမှာလုံလာတဲ့ခါကျတော့ဒါဆိုခလေးတွေဒီချို့ခလေးတွေကျွန်တော်လုံးကလိုမျိုးပေါ့เนาะရှိခဲ့မယ်ဆိုရင်ဘယ်လိုလုပ်ပြီးလို့ရအောင်လဲမို့သူတို့တစ်ချက်ကုန်တစ်ချက်ပြဆိုတဲ့ဟာလေးဘယ်လိုလေးမြင်အောင်ပြအောင်လဲဆိုအဲ့မှာကျွန်တော်အိုင်ဒီယာတစ်ခုရတယ်အခုအဲ့ဒီအိုင်ဒီယာလေးကိုကျွန်တော်ရှယ်ပေးပါ
ကနေပြီးတော့ဖြတ်လိုက်မယ်ဆိုရင်ကျွန်တော်တစ်ခါတည်းဖြတ်ရုံနဲ့နှစ်ခုရမယ်နှစ်ထုပ်ရမယ်ဆိုတော့တစ်ချက်ခုနှစ်ချက်ပြတ်ဆိုတဲ့သဘောပေါ့နော်အဲ့ညီနဲ့ပြလို့ရတယ်အဲနောက်တနည်းအားကြတော့မေကမေနှစ်ထုပ်ရှိပါတယ်အဲ့နှစ်ခုကိုကျွန်တော်ပေါင်းလိုက်မယ်ပေါင်းပြီးတော့ကျွန်တော်ကက်ကြီးနဲ့တစ်ချက်ပဲဖြတ်လိုက်တာနဲ့နှစ်ထုပ်လုံးပြတ်သွားမှာဖြစ်ပါတယ်ဆိုတော့ဒါဒီတစ်ချက်ခုနှစ်ချက်ပြတ်ကိုပေါ်ပြလို့ရတယ်လက်တွေ့ကလေးတွေမြင်အောင်ပြလို့ရနည်းလမ်းတစ်ခုဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ဒီဟာလေးကိုပြန်ပြီးတော့ idea လေးကိုပြန်ပြီး share ပေးတာပါအဲ့တော့ဒီအခုကြည့်နေတဲ့ video ကြည့်နေတဲ့ main suite တွေတငယ်ချင်းတွေရှိတဲ့အထဲမှာဟုတ်လားဆရာဆရာမလေးတွေပါမယ်ကလေးငယ်တွေသင်ပေးနေရတောင်းယူရဲ့သူတွေပါတယ်ဆိုလို့ရှိရင်အဲတချို့ကလေးတွေအတွက်အခက်အခဲများဖြစ်နေခဲ့မယ်ဆိုရင်ဒီလိုလေးပြပြီးတော့ရှင်းပြပေးနိုင်တယ်သူတို့လည်း source သဘောပေါက်တော့ပိုကောင်းမယ်လို့ကျွန်တော်လည်းထင်တယ်လေအဲ့ဒါကြောင့် share ပေးတာဖြစ်ပါတယ်เนาะဒါပါပဲအဲ့နောက် video တွေကြမှာကျွန်တော်ဆက်ပြီးတခြား idea လေးဆက်ပြီးတော့တင်ပြပါအောင်မယ် Thank you for watching until next time goodbye for now